哈哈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 哈
지로 미안해 내 무덤 아니 말이야 야 미안해 내 무덤 아니야 나리 마루게 까 말리베. 아, 뭐이라고? 나네 민호라 루리 호바이너. 나네 고민 마요. 아, 뭐가 고민이야? 뭐가 고민이야? 아, 이 민마이 가루 제일 고도라. 미시오. 어디야 봐봐. 민호 군이 빌로. 제주 봐봐 봐. 어, 가루가 자가우 라라고 에알이 호 람벼비어 배우 도와만 못 되고 피곤해 아 호 나를 도와 배우야 아빠 말아 아 원하이라고 원하이라 나네 뛰자와이노 제주 와 외과 야 빠져 말라 제주 와 제주 자 너희 내려가라 너 저한테 그냥 야 나지 않을래 마피도 안 해봤디 와과 저형 마디 차지 않아 예 또 나이래 에이 내내 나 외과 자 그냥 그냥 나리 그냥 혼내려면들어와라아아저도야에에빠에에라또빠에라에라 아래 뭐 하자. 내가 니네가 야우디가 야우이라. 형도 해야. 문이와 아버지는 더 두메가 담에가. 나베르 생가와레 예가디와. 아! 저도 배우 양이야래. 저도야, 오늘로 배우 양이야래. 너희도 뜯다이라고 해. 하, 뜯다봐래. 오, 에. 저도 반말만 피봐. 자네 우아 무슨 말이야? 오, 우아 디와 루지바고 해. 너희도 저도 야우 작가고 라이. 양마들이래 매면이라 뚜려. 디오 콜라라. 妈咪咪，妈咪咪，走路，这一碗，走路，这一碗要开啦，别，好的，好的，别，走路刚刚路问你弄不开啦，别，这一碗，这一碗要开的，好啦，好的，别，啊，妈，骗你毛瓜，啊，好的，别，走路，第一碗来呢，这一碗可开来啦，别，啊，好吧，没啦，别，走路过路两碗对啦，这里那边来家里啦，别，哦，两碗来呢，一样不比哦，没没比哦，面来家里啦，路。 啊，没问你嘞，走路这个这样要开那边，这个不要慢那边，等下子会这样要的，怕下子没得别过啊，该。没有呢。哦，你有，你有，看那路阿龙走到这边没边？走路，这个又这样要到这边，走路不玩嘛嘞？啊，看我不走不给啊，看哪里？ 啊啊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 啊
ကြီးကျောင်းအယူကောင်းနဲ့နောက်ချင်းကြောက်တွေမီးရှို့ခဲ့ရွံ့တော့ဩအေးအေးအေးအင်းမောင်ရင်တို့နဲ့ရောအခုလိုဖြစ်ရတာဥရမတာဝန်အပြည့်ပါရှိပါတယ်ကွယ်ဟိုကျို့တို့ရွာကိုလာရင်အခုလိုဖြစ်ရတာဆိုတော့မောင်ရင်တို့အစဉ်ပြေမှပွဲကအပွဲမကရင်လည်းပြန်မှုအတွက်ကိုဥရစီစဉ်ပေးပါမယ်ကွယ်မောင်ရင်တို့ငားရမ်းထားတဲ့အကြီးကိုလည်းဥရအပြည့်ရှင်းပြပေးပါမယ်ပြန်ရောစရာမလိုဘူးနော်အခုလိုနားလည်ပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ဗျာမလိုပါဘူးကွယ်ဥရဘက်ကသာလုံခြုံမှုအပြည့်ဝမပေးနိုင်လို့တောင်းပန်ချင်နေတာပါကွယ်ရပါတယ်ဗျာရပါတယ်ဩဒါနဲ့ကျုပ်တို့အဲ့ကျက်ရွာရောက်တုန်းကထူးဆန်းတဲ့လူမျိုးကိုတွေ့ခဲ့တယ်ဗျာဟုတ်တယ်ထူးဆန်းတဲ့လူမျိုးဘလို့ထူးဆန်းတာလဲကွယ်ကောင်လေးတယောက်နဲ့ကောင်မလေးတယောက်ပဲဗျာအသက်ကတော့24 25လောက်ရှိမယ်တဲ့သူတို့လမ်းညွန်ပြလို့ကျွန်တော်ဒီရွာကိုပြန်ရောက်လာလို့ပြောလို့ရတယ်ဗျာဩအေးဟုတ်တယ်ဗျာဟုတ်သူတို့ကြည့်ရတာဒီရောမဟုတ်တဲ့ပုံပဲစိတ်ကတော့တော်တော်ကောင်းတယ်ဗျဟုတ်တယ်ကျွန်တော်တို့ပဲညီညာမြင်ရလားမသိပါဘူးဗျာဟိုမောင်ရင်တို့တွေ့ကြတယ်ကောင်လေးနဲ့ကောင်မလေးကဘလို့ပုံစံလဲကွအဲကောင်မလေးကခေါင်းမှာပန်းမှန်ထားတယ်နောက်ပြီးတော့ပဝါလေးနဲ့ဗျဟုတ်တယ်ကောင်လေးကတော့အသားညွန်ထောင်ထောင်မောင်းမောင်းနဲ့ဗျမောင်ရင်တို့တွေ့ကြတဲ့လူမျိုးဟာလွန်ခဲ့တဲ့9လလောက်ကမှတည်ဆုံးထားတယ်။ဟောရီယာဥပတ်ထုံးရဲ့တူနဲ့တူမှနေမယ်ကွ။ Yeah!